ညာနဲ့လားသူသွားလာကြတာပါအခုကျွန်တော်တို့မြန်မာလူမျိုးဘဝကွန်ပျူတာတွေခွင့်ရက်ကအခုတိုင်းဆနပင်မျိုးနဲ့ဘုခိုင်ကြီးဘုခိုင်လေးကြီးရွာရေဘေးကြီးခဲ့တဲ့ရေဘေးတင့်ခဲ့တဲ့ကြီးရွာကဒေသခံတွေအတွက်ဆိုင်းရိတ်ခအခုဖြစ်ဆန်အိတ်ပေါင်း40ကိုကျွန်တော်လာလူကန်းနဲ့ခီးစဉ်ဖြစ်ပါတယ်ပထမဆုံးရောက်ရှိတဲ့ခီးစဉ်လည်းဖြစ်တယ်လို့နေမီဒီသာတို့အပ်တဲ့ကွန်ပျူတာတက်မှုအခြေအနေတွေကိုသိသိလေ့လာမဲ့ခီးစဉ်လည်းဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့က20ပဲဘိုးစစ်တောင်းအတူမြောင်းထဲမှာကျွန်တော်တို့မောင်းနေပြီးတော့အခုသွားလာနေကြတာဖြစ်ပါတယ်အခုမြို့တော်တမှုအရာဒါအများကြီးကျွန်တော်တို့တိုင်းပြည်တွေအလုပ်တွေလုပ်ကြရအောင်ပါပါရေချောင်းသွားလာဆက်သွယ်မှုတွေ၊ဘေးကင်းလုံခြုံမှုတွေ၊နောက်တစ်ခါတခုလိုသွားလာဆက်သွယ်ရေးအတွက်ဖောက်လုပ်ထားတဲ့တွင်းမြောင်းနေရဲ့ရေကြီးတည်တံ့မှုတွေ၊အခုလိုရာသီဥတုသဘောပေးဖောက်ပြန်မှုကြောင့်ဖြစ်လာတဲ့ရေကြီးရေချမ်းမှုတွေကြောင့်ကန်နဖာပြိုကျ၊ရေချောင်းတွေ၊တွင်းမြောင်းတွေတိမ်ခေါ်တာအတွက်ထိန်းသိမ်းဆောက်ရှောက်မှုတွေအများကြီးကျွန်တော်တို့စနစ်တကျလုပ်ရမှာဖြစ်ပါတယ်။အခုကြားသိရတဲ့သတင်းကတော့ဒီတွင်းမြောင်းပြင်ဆင်ဖို့ဆိုရင်ခါတိုင်းကဒီ budget အဖြစ်ဒီ2-3 million ချပေးတယ်လို့သိရပါတယ်။အခုနောက်ပိုင်းဆိုရတဲ့လက်ထက်မှာတော့မရှိတော့ဘူးလို့ကျွန်တော်သိရပါတယ်။ဒီမှာမှာတင်ခေါ်လာတဲ့အခြေအနေတွေတူဖို့ဖို့တောင်တူဖို့တွေမြေကန်းနှဖားတွေထိန်းသိမ်းဖို့တွေအတွက်လည်းကျွန်တော်တို့ထိန်းသိမ်းရမယ့်နည်းလမ်းတွေစီမံချက်တွေနဲ့လုပ်ဖို့လိုနေပါတယ်အဲ့တော့အရှိတောင်အာရှမှာအာရှကြားကြီးဖြစ်ပြင်ပပတ်ဝန်းကျင်နိုင်ငံတွေကတဟုန်ထိုးတစ်ချိန်ထိုးတိုးတက်ဖွံ့ဖြိုးတီထွားနေချိန်မှာကျွန်တော်တို့နိုင်ငံကတော့အခုလိုပါပဲပြည်သူတွေရှင်ပြင်းခစ်ကလေးကဒနီမိုးဝါးတဲ့နဲ့နေခဲ့ရတယ်မြန်မာပြည်2012ခုနှစ်အခုချိန်ထိဒီတိုင်းပဲရှိနေစေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အင်းနဲ့အားနဲ့အရှင်ဟုန်နဲ့တိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့နီလန်းတွေကိုကြာပွေကြိုးပမ်းတိစောက်ကြရမှာဖြစ်ပါတယ်မြန်မာနိုင်ငံကမြန်မာနိုင်ငံသားအခြေခံလူတန်းစားတွေရဲ့ဘဝတွေကတော့အခုမြင်တွေ့ရတဲ့အတိုင်းပါပဲလလန်းမီယာသွားလာတိတွေ့မှုမြင်တွေ့ရဒေသကလူနေမှုဆင့်တန်းဖြစ်ပါတယ်လူရောက်ပေါက်နေရတိတွေ့သွားလာဆက်ဆက်မှုအမတန်ခက်ခဲတဲ့ဒေသတွေဆိုရင်ဒီဆက်ပေါ်ပြီးဆင်းရဲနှိမ်ကျဆိုးဝါးတဲ့လူနေမှုအခြေအနေတွေကိုတွေ့မြင်ရမှာပါသူတို့ဖြစ်တော့ပြည်တွင်းစစ်ဖြစ်ပွားတဲ့နေရာတွေသွားလာမှုအမတန်ခေါင်ခိုက်တဲ့တောင်ပေါ်နေရာတွေမှာဒီဆက်ပေါ်မှုဆိုးရွားပြီးတော့ဖွံ့ဖြိုးမှုအနှေးကွေးဆုံးအနှဲပါဆုံးလူနေမှုအခြေအနေတွေကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်တမ်းပြီးဒီလိုခြုံငုံဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်အလွာသီးသီးကလူတွေတောင်ပေါ်မြေပတ်နေရာနှံ့ကလူတွေအတွက်ပြင်းပြဖြစ်တဲ့ဖွံ့ဖြိုးတိုးတက်မှုနှုံးကိုဒီဆောင်နိုင်မှနိုင်ငံလုံးချီတဲ့ဖွံ့ဖြိုးတိုးတက်မှုဆိုတာဖြစ်မှာပါမြို့ပြတစ်ခုတည်းကွက်ပြီးဖွံ့ဖြိုးတိုးတက်နေလို့ရုပ်ဝတ္ထုအဆောက်အုံအုံတွေကြီးထွားခင့်မီဆောက်လုပ်နေုံနဲ့တော့နိုင်ငံလုံးနဲ့ချီတဲ့ဖွံ့ဖြိုးတိုးတက်မှုဆိုတာမဖြစ်နိုင်ပါဘူးကျွန်တော်တို့မြန်မာလူမျိုးဘဝဖွံ့ဖြိုးတိုးတက်ရေးခွင့်ရက်ကလူငယ်တွေအနေနဲ့ကတော့ဖွံ့ဖြိုးမှုအနည်းဆုံးဖြစ်တဲ့ကျေးလက်ဒေသတွေတောနယ်ဒေသတွေအတွက်ပဲအဓိကရည်စူးကြိုးပမ်းသွားမှာဖြစ်ပါတယ်။သူတို့ဖြစ်တော့ကလေးသူငယ်များမျိုးဆက်သစ်လေးများရဲ့စာဝတ်နေရေးဘဝလူနေမှုပညာရေးဉာဏ်ရေးမြင့်တင်နိုင်အောင်ကျွန်တော်တို့တောင်ပေါင်းစုံနေရာပေါင်းစုံချီတော်ပေါင်းစုံကချီးကပ်ပြီးလှုပ်လှုပ်ရသမျှနီလန်းပေါင်းစုံသုံးပြီးကျွန်တော်တို့စ조사သွားမှာဖြစ်ပါတယ်။နာပြည်သူလူထုရဲ့ယုံကြည်စိတ်ချစွာအားပေးကူညီမှုပူးပေါင်းပါဝင်ဆောင်ရွက်မှုတွေရဲ့တာသွားမှုပေါ်မူတည်ပြီးကျွန်တော်တို့အလုပ်တွေအများကြီးဆက်လုပ်သွားမှာဖြစ်ပါတယ်ခင်ဗျာ